လေကျမတို့မနက်စံတာဖွင့်ကလေးကမေဘလင်းနယူးယောက်ပရောဒက်တွေကိုအားပေးရကျမတို့မေဘလင်းတို့ရဲ့အားပေးမှုကိုလည်းတခဲနဲ့မြင်တွေ့ခဲ့ရပြီဖြစ်ပါတယ်။ယခုချိန်ပြီးပဲတောင်းလျှောက်တောင်းလျှောက်ဆောင်ပြီးအားပေးနေကြတဲ့ကျမတို့ရဲ့ customer တွေအများကြီးရှိပါတယ်။အဲ့ဒီအတွက်လည်းတကယ်ကိုကျေးဇူးအများကြီးတင်ပါတယ်။အဲ့တော့ဒီပွဲလေးကိုအဓိကပြုလုပ်ရခြင်းအကြောင်းရဆိုလို့ရှိရင်တော့ကျမတို့ဒီနေရာမှာရောက်ရှိနေကြတဲ့အမျိုးသမီးတို့အားလုံးလူတိုင်းရဲ့အသားအရောင်နဲ့တက်ထက်သေးဖြစ်စေတဲ့ကျမတို့ Maybelline New York Fit Me Foundation အရောင်16မျိုးလက်ရှိဈေးကွက်မှာကျမတို့ရွေးချယ်စရာအများဆုံး brand product တစ်ခုဖြစ်တဲ့ကျမတို့ရဲ့ Fit Me Foundation များပြန်လည်းမိတ်ဆက်ပေးပါမယ်။အဲ့တော့ဒီစားအခွင့်အစည်းလေးမှာဒီစားအရင်ဆုံးမိတ်ဆက်ပေးပါစေ။ကျမတို့ရဲ့ Maybelline New York Magazine ကဘယ်ကနေစပြီးမွေးဖွားလာတာလဲဆိုတော့စပြီးပြောပြချင်ပါတယ်။ဟုတ်ကဲ့ပါ။အဲ့တော့ဒီ Maybelline New York ဆိုတဲ့အမှတ်တံဆိပ်ဟာဆိုလို့ရှိရင်တော့ကျမတို့1915ခုနှစ်ကကျမတို့စတင်ခဲ့တဲ့ brand တစ်ခုဖြစ်ပါတယ်။ Thomas Williams ဆိုတဲ့အမျိုးသားတဦးသည်သူ့ရဲ့ညီမ Maybelline အတွက်ရည်စူးပြီးတော့ဖြစ်ပေါ်ခဲ့တဲ့ brand လေးပါ။သူ့ရဲ့ညီမလေး Maybelline အတွက်ဆိုပြီး1915ခုနှစ်မှာ Maybelline Company ကိုကျမတို့ New York မြို့မှာစပြီးတော့တည်ထောင်ခဲ့တယ်။အဲ့ဒီကနေစပြီးကျမတို့ Maybelline New York brand ဆိုပြီးစပြီးတော့မွေးဖွားလာခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်ကလည်းဂုံယူစရာအချက်လေးတစ်ခုကတော့ကျမတို့ Maybelline New York brand မှာ product တွေအများကြီးရှိပါတယ်။အဲ့ product တွေအတိုင်းကလည်းအမျိုးသမီးတွေအသေးစိတ် product တွေရှိပါတယ်။အဲ့ဒီအထဲမှာပါကျမတို့ mascara ဆိုလည်းလူသိရဲများကြပါတယ်။ဘာလို့လဲဆိုလို့ရှိရင်ကျမတို့ရဲ့ Maybelline New York အမှတ်တံဆိပ်ဒီ mascara ကိုကပါပေါ်မှာပထမဦးဆုံးတော့ mascara ကိုထုတ်လုပ်နိုင်တဲ့အမှတ်တံဆိပ်တစ်ခုနဲ့ဟုတ်ပါတယ်ရှင်။ကျမတို့ New York မှာပထမဦးဆုံး mascara ကိုစပြီးထုတ်လုပ်နိုင်ခဲ့တဲ့အမှတ်တံဆိပ်ပါ။ဒါကြောင့်လက်ရှိကျမတို့ကပဈေးကွက်မှာလေနံပါတ်1အလှကုန်အမှတ်တံဆိပ်နေနဲ့ဥဆောင်ပြီးနေရာယူထားတဲ့အမှတ်တံဆိပ်တခုဖြစ်ပါတယ်။ကျမတို့သုံးဆွဲနေတဲ့အမျိုးသမီးတိုင်းရဲ့အလှတရားကိုပုံပြီးလှမစေဖို့အတွက်အမြဲတမ်းခင်မီစမ်းသပ်မှုနဲ့အတူတီထွင်စမ်းသပ်မှုတွေနဲ့အမြဲတမ်းခင်နဲ့အညီဖန်တီးပေးနေတဲ့အလှကုန်အမှတ်တံဆိပ်နဲ့ဟုတ်ပါတယ်ရှင်။